ချင်းပြည်ရဲ့မြောက်ပိုင်းရမှာရှိတဲ့မြို့ကြီးတစ်မြို့ပါ။တောင်ကျော်လေးမှာတည်ထားတဲ့မြို့လည်းဖြစ်ပါတယ်။နောက်ရေစုံနဲ့ဖြတ်သွားရအရက်နဲ့နီးတဲ့အတွက်နေဝင်နေထွက်ခြင်းအလားတရားတွေနဲ့ပြည့်စုံနေတဲ့မြို့တစ်မြို့လည်းဖြစ်ပါတယ်။တဘာဝပေးထားတဲ့အလားတရားတွေကိုစာဖွဲ့ကြတဲ့သူလည်းအများပြားရှိပါတယ်။တီးတိတ်မြို့ပါ။အခုတပတ်တို့ပြည်တို့မြင့်အစီအစဉ်မှာတီးတိတ်မြို့မှာရှိတဲ့ဘာသာယဉ်ကျေးမှုမတူညီတာတွေကြားတဲ့ကအတူရှင်တွဲနေထိုင်ကြတဲ့အကြောင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။တိမ်မျိုးဆိုတော့ဒါဦးစင်းတို့ကိုယ်ရေးကိုယ်တာထားပါတော့အများစုတွေ့ဆိုရင်တော့တိမ်ပေါ်မှာရှိတဲ့မျိုးရာသီဥတုကလည်းပဲဦးစင်းတို့ငါးနှစ်တိတိနေခဲ့တဲ့အတွင်းမှာရာသီဥတုကြမ်းတမ်းတာလည်းပဲမရှိပါဘူးဒေသခံတွေကလည်းပဲအလွန်မတန်မှဖော်ရည်ကြပါတယ်ဒီနေ့ဒီချိန်ထိနှောက်ရက်ပေးတာလိုမျိုးအဲဒါမျိုးလုံးဝမရှိပါဘူးအဲ့တော့လွန်မတန်မှယူသားဖြူစင်တဲ့တိတိမျိုးရာသီဥတုကောင်းတဲ့တိတိမျိုးရေပြန့်ကလေးနဲ့တိတ်မဝေးလာတဲ့တိတိမျိုးလေးကလွန်မတန်မှသားရတဲ့နေချင်းစပွဲရှိတယ်ဆိုတာလေမာတော့မတူ क्वे ပြတဲ့ဘာသာရိုးရဘာသာကူးကွယ်မှုကတော့တိတ်မရှိပါဘူးနည်းနည်းလေယူလီသိန်းလမ်းပန်းဆင်းသွဲရေးခက်ခဲမှုကြောင့်လေယူလီသိန်းနည်းနည်း क्वे တာပဲရှိတယ်အယူကတော့အယူဝါဒတော့အတူတူပါပဲခရိယံဘာသာထဲမှာအခိုင်အမျိုးမျိုး क्वे တာပဲရှိတယ်ဒီအယူကတော့ခရိယံတပ်ဖျားတဲ့ပဲကျင်တော့ဟာဆိုတရင်မို့တရင်ဆိုရင်လည်းတုံးဆောင်ပါတယ်တရင်ပါတယ်တော့ဟွာစုတဲ့နေမြေကမ္ဟောင်းနေမြေစီစင်းနေမြေဆိုပြီးမှကျမတို့ကခေါ်စီဆောင်ပေါ့နော်နေမြေ၃ခုပဲခွဲပြီးအုပ်ချုပ်ထားပါအဲဆိုတော့ကျမတို့မှဟိုတမိုင်းကိုကြည့်ရင်ကျမတို့ကတစုတစဲတဲ့နေတဲ့လူမျိုးတွေပဲဖြစ်ပါတယ်အဲ့ဒါလည်းကျမအတွက်ကုန်ပြုပြရပါအထွန်းမြတ်ထားတဲ့ဟာအရာပရှန်ပေါ့အဲ့ဒီပရှန်ကနေပြီးတော့မှသူ့ကိုစားလာတဲ့စေလွတ်ထားတာကတမန်တော်မြတ်ကြီးပေါ့ကျင်ဟောင်းဒီတမန်တော်မြတ်ကြီးပေါ့ကျင်ဟောင်းမရှိတော့တဲ့နောက်ပိုင်းမှာအခုလက်ရှိဆရာတော်ဦးကံစွန်းမှာပြန်ပွင့်တော်မူလာတယ်ပေါ့နော်ဟုတ်အခုလက်ရှိကိုယ်ကွယ်နေတာကတမန်တော်မြတ်ကြီးဆရာတော်ဦးကံစွန်းမှာကိုကိုယ်ကွယ်နေယုံကြည်တယ်ပေါ့နော်ဟုတ်ဒီတမန်တော်မြတ်ကြီးပေါ့ကျင်ဟောင်းကသာစကားနဲ့တိုင်တရားချင်းတရားအားထုတ်တယ်အဲ့ဒီတရားချင်းတရားအားထုတ်တဲ့ဟာကိုတို့တိုင်တာလို့ပေါ့နော်တမန်တော်မြတ်ကြီးရဲ့
ตดอยู่ท่าละเสียงซองตะเกร็ดกะเอลุမျိုး now ดีเสียงซองยัวเตรากะบลูပြောมะละ2006 2009อ่ะนี่พี่รอมาซะเตราดีเสียงซองยัวบาตาจ้ะรอ1938มาไลลุยยัวนี่พี่รอมาดีตํานดอมะดีอ่ะนี่พี่รอมามีตาสุ8สุเนี่ยตํานดอมะดีเนี่ยมีตาสุ9สุအနေနဲ့တောင်ကွာ38မှာလိုက်လူရွာနေပြီးတော့မှစတင်ပြီးတော့ထူထောင်ခဲ့ကြရပါတော့เนาะဟုတ်ဒီကျောင်းဝင်လိုက်ဟာဝင်လာကြတော့ဒီကျေးရွာကိုငချိန်တိုင်တိုင်းကွန်ဆက်ဆက်ဆင်းပြီးတော့မှအတီးပြူပေးခဲ့တဲ့ဒီကျေးရွာကိုစတင်ပြီးတော့ကျွန်တော်မှမိတလောက်ပြောမယ်ဆိုလို့ရှိရင်ဒီသာသနာကိုစတင်ပြီးတော့မှထူထောင်တဲ့အခါမှာ2004ခုနှစ်ကနေစပြီးတော့မှဒီရှန်စုံသာသနာဆိုပြီးတော့မဲခေါ်တယ်မဲခေါ်တဲ့အချိန်ကနေစပြီးတော့မှမြို့နယ်သာသနာရေးဦးစီးဌာနနေတဆင့်ပြည်နယ်ရုံးတွေကိုရှောက်တင်တယ်ရှောက်တင်တဲ့ခါကျတော့အဲ့ဒီမှာပြီးတော့မှပြည်နယ်ရုံးကနေပြီးတော့မှတရရဝင်ရက်တီဖွဲ့စည်းခွင့်အမိန့်စာကြလာတယ်ပေါ့နော်အဲ့ဒီကြလာတဲ့အပေါ်မှာသူဒီသူတို့အဲ့ဒီသာသနာတဆိတ်အနေနဲ့ပါလာတာပထမ24ပစ္စည်းပါလာတယ်ဒါကြောင့်မလို့အဲ့ဒီဝန်တာဂုံယူတဲ့အတိမပြုတဲ့အနေနဲ့ကျွန်တော်ပန်းချံအနေနဲ့လည်းပထမ24ပစ္စည်းကိုပုံဖော်ထားတဲ့ပန်းချံလေးလည်းရွာထဲမှာရှိတယ်ပေါ့နော်ဟုတ်ဒီအတော့ဖုန်းဘဲမလို့ခေါ်တယ်ပေါ့နော်ကျွန်တော်အဖို့ဆိုလို့ရှိရင်ဒီနေရာမှာဟိုဒီအိမ်တင်ရဲ့ပထမအဦးဆုံးအဖိုးဘွားတွေတကြိုကြလာနောက်လူတွေဆိုလို့ရှိရင်တော့မရဘူးပေါ့နော်ဒီပထမအဦးဆုံးအဖိုးဘွားတွေဒီနေရာမှာတကြိုတယ်ဒါကြတော့သာသာဆောင်ရင်တာပေါ့နော်ဒီဝင်တာကျတော့တာရင်တာရေးရှိလို့ရှိရင်ကိုကျွန်တော်ချင်းရိုးရရဆိုလို့ရှိရင်ကိုတတ်ထားတဲ့တိရစ္ဆာန်တွေကိုဒီမှာခြာပေးရအောင်နောက်ဒါကျတော့အုံမောင်းပေါ့နော်အောက်ပြောက်ဖို့ဆိုလို့ရှိရင်အုံမောင်းပြန်ပြန်သူတွေလာပြီးကြီးလောင်နေပါညာပေါ့နော်အခက်ခဲအနေနဲ့ကတော့ကျွန်တော်ချင်းလူမျိုးတွေကအရင်တော့အနကိုကိုွယ်တာဟုတ်အာနောက်အမွေဆေးဝါးတွေတုံးကြတယ်တုံးကြတဲ့ခါကျတော့ဒီတမန်တော်မြတ်ကြီးပေါ့ကြားနေပြီးတော့မှနမကိုကိုရအောင်မွေးဆေးဝါးမတုံးရအောင်ဆိုတဲ့ခါကျတော့လူတွေကမလိုက်နိုင်နိုင်ဘူးအဲ့လိုမျိုးတွေဟာအစပေါ့နော်တနည်းအားဖြင့်မင်္ဂလာဆောင်လို့ရှိရင်လည်းပဲဟိုတတိဆန်နေတိုက်ရတယ်ဝက်ဒုတ်နဲ့နောက်တို့တိုက်ရတယ်အဲ့လိုမျိုးမင်္ဂလာဆောင်တဲ့အချိန်မှာတတိဆန်တက်တာအကုတို့အမင်္ဂလာလို့ဖြစ်တဲ့အတွက်တို့မင်္ဂလာဆောင်တာမဟုတ်တော့ဘူးပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ရဲ့ယုံကြည်ချက်အရဆိုလို့ရှိရင်မင်္ဂလာဆောင်တယ်ဆိုလို့ရှိရင်တက်တက်လို့ပဲစားမယ်မင်္ဂလာရှိတဲ့အပြောအဆိုအလောက်ကံပဲလုပ်ရမယ်ပေါ့နော်အဲ့လိုမျိုးတွေကအစဟိုလိုက်လာမှုလေးတွေခက်ခဲတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီသာသနာပြန်ပွားမှုကနေကွေးတယ်ပေါ့နော်အဲ့လိုမျိုးပြောလို့ရတယ ဆောင်တာကကျွန်တော်များတော့ဖြင့်တနင်္ဂနွေနေ့အမြဲတမ်းဥပုပ်ဆောင်တယ်အဲ့ဒီဥပုပ်ဆောင်တဲ့နေရာမှာဆိုလို့ရှိရင်အတီးအရွတ်တွေမခူးရအောင်တရိษံမတတ်ရအောင်ပစ္စည်းအဝင်ထွက်မရအောင်ပေါ့နော်အဲ့ဒါတကြောင် now ဖះရှင်ရဲ့ယင်ခွန်တော်မှာစီးစင်းလာတဲ့အသက်ရည်တနည်းအားဖြင့်ပရည်ရည်ကိုတောက်သုံးပြီးသွားပြီးသုံးဆောင်ပြီးသွားပြီဆိုလို့ရှိရင်ဥပုပ်ဆောင်ရတော့တာပဲအဲ့တနည်းအားဖြင့်မနေ့ပိုင်းကိုကတောက်ထားတယ်ဆိုလို့ရှိရင်အဲ့ဒီတနေ့လုံးကိုဥပုပ်ဆောင်တယ်လို့မျိုးစောင့်ထင်းရတော့တာပေါ့နော်အဲ့ဒီလိုမျိုးအသက်ရည်ကိုတုံးဆောင်ပြီးသွားပြီဆိုလို့ရှိရင်ခုနပြောသလိုအသည့်အရွယ်မခူးရတော့ဘူးအသက်မတိုက်ရတော့ဘူးပေါ့နော်အဲ့လိုမျိုးအဲ့ဒါဒုတိယတတိယကျတော့နေထူးနေမြတ်တွေမှာလည်းဟိုပွဲလန်းတပင်တို့နေထူးနေမြတ်တွေရှိလို့ရှိရင်လည်းပဲဥပုပ်ဆောင်ရတယ်ပေါ့နော်ခုနပြောသလိုအသည့်အရွယ်တွေတတိယဆန်တွေမတိုက်ရဘူးတော်စင်းနဲ့များများရှိလို့ရှိရင်များများဒီညံညံလေးနဲ့ဒီကဘာလောကကြီးတစ်ခုလုံးကိုပြန်လဲစိမ့်လန်းဆိုပြေလာမယ်ပေါ့เนาะအဲ့ဒီကောင်းကင်ဘုံကိုပြန်သွားလို့ရှိရင်ကျွန်တော်တို့ကြတော့ဟိုကောင်းကင်ဘုံရှန်ဆုံးကောင်းကင်ဘုံပြန်သွားတယ်လို့ပဲခံယူထားရပေါ့เนาะအဲ့ဒီပြန်သွားလို့ရှိရင်ကိုယ့်ကိုချစ်ခင်တဲ့လူနဲ့ကိုယ့်ရဲ့ချစ်ခင်တဲ့လူပေါ်မှာပြန်ပြီးတော့ကောင်းကြီးမင်္ဂလာပေးရမယ်ပေါ့เนาะအဲ့လိုမျိုးတူတော်စင်နေများများရှိလို့ရှိရင်ညံ့ညံ့ဒီကဘာလောကကြီးကပြန်လဲပြီးတော့မှစိမ့်လန်းဆူပြေလာမယ်ပေါ့နော်ဒါကြောင့်မလို့ဒီလိုမျိုးရှန်စုံရွာကိုတဲတဲ့
ตูรอซินนี่พี่เอาจ้วซ่าจ่าเลยบ่เนาะတို့မြေဖွဲ့နဲ့ဒေသခံတချို့ကဆူတောင်းတောင်းပေါ်ရောက်နေတာပါအဲဆူတောင်းတောင်းဆိုတာတီးတိတ်မြို့ကအထင်ကြီးနေရာတွေကတခုဖြစ်ပါတယ်တီးတိတ်မြို့မှာဘာသာလူမျိုးဟင်ကျေးမှုမတူညီတာတွေကြားကအေးအေးချမ်းချမ်းနဲ့အတူတကွာရှင်တွဲနေထိုင်ကြတဲ့အကြောင်းတွေကိုဟိုဆွေးနွေးတော့မှာဖြစ်ပါတယ်ခင်ဗျအရင်ဆုံးဆရာဝန်ဒီတီးတိတ်မြို့မှာဒီတီးတိတ်မြို့ဖြစ်လာတဲ့အကြောင်းရယ်ပြီးတော့ဒီရွှေပြောင်းအခြေချနိုင်မြို့ပေါ်ရွှေပြောင်းအခြေချနိုင်တဲ့လာတဲ့သူတွေအကြောင်းကိုအရင်ဆုံးပြောပြပေးခြင်းပါဟုတ်ကဲ့ကျွန်တော်တို့ကတော့အစတုန်းကတော့ကလေးကဘော်ချိုင်းဝမ်းဒေသမှာကျွန်တော်တို့ဂျုံမီးလူမျိုးတွေနေထိုင်တယ်အဲ့ဒီကနေအရေကြီးအမျက်နှုတ်ရအောင်အတောင်ပေါ်ကိုချင်းတောင်တန်းတွေကိုကျွန်တော်တို့ဆွေပြောင်းနေထိုင်ပါတယ်ကျွန်တော်တို့ပြည်ပြည်လူမျိုးကတော့အစတုန်းက1425 1450အဲ့ဒီပတ်ဝန်းကျင်မှာကျွန်တော်တို့ဆိုင်ရံကျွာနားမှာရှိတဲ့ကျင်းနွားဒီတာမှာစတဲ့ရောက်ရှိပါတယ်အဲ့ဒီအနေနဲ့တဖြည်းဖြည်းလူဒီများလာတဲ့ခါကျတော့ရေကြိုရာမြက်ရေကြိုရာမြက်နှုတ်ရကိုလိုက်လံရှာဖွဲ့ပြီးတော့အဲတိရမြုပ်နယ်နေရာအနှံ့ကြားကိုအဲပြည့်နှက်နေထိုင်ကြပါတယ်ဒီတိရမြုပ်နေထိုင်တာကတော့အစတော့ကတော့ဟွာဗောလေကျွန်တော်တို့ပြည်တွင်းတပုံတွေခေါ်ရမှာဗောတရွာနဲ့တရွာဟုတ်ကဲ့အဲမြို့နယ်စုတစုနဲ့တစုအဲ့လိုတက်ကြဖြတ်ကြအဲ့ဒီအန္တရာယ်ကြောင့်မို့ဒီမြို့ကတော့အတိတကျမထူထောင်နိုင်ဘူးဟုတ်ကဲ့ခင်ဗျာအာခုနကြိမ်လောက်ကိုဒီမြို့ကိုထူထောင်တယ်လို့ကျွန်တော်တို့ဈေးကျွန်တော်တို့တမိုင်းမှာတည်ထားရတယ်ပေါ့နော်ဟုတ်ကဲ့တည်ထားရပါတယ်ဟုတ်ကဲ့ခင်ဗျာအဲနောက်ဆုံးတော့ကျွန်တော်တို့ဟူကာမဟာဆိုတဲ့ပုဂ္ဂိုလ်ရဲ့ပုဂ္ဂိုလ်ကိုခေါ်ပြီးတော့ဒီမှာအာဘောင်းဆောင်ခိုင်းပြီးတော့သူဒီမြို့ကိုမြို့တော်မဟုတ်သေးဘူးရွာကိုတည်ထောင်တယ်ဟုတ်ကဲ့ခင်ဗျာအဲနောက်ကနေတဖြည်းဖြည်းအဲတဖြည်းဖြည်းအင်ဂျီတွေများလာတော့အင်ဂျီ300ကနေအဲတဖြည်းဖြည်းချက်ချက်ပြီးတော့အခုကထောင်ကျော်နေပါတယ်ခင်ဗျာအခုလက်ရှိမှာတော့ဟုတ်ကဲ့ခင်ဗျာတထောင်ကျော်နေပါတယ်ဒီထဲမှာနေထိုင်တဲ့လူမျိုးတွေကတော့ကျွန်တော်တို့မြို့နယ်စုကတော့12မြို့နယ်စုလို့ကျွန်တော်တို့ကွဲပြားထားတာရှိပါတယ်ဒါမှမဟုတ်အမှန်ကတော့ပြောတဲ့စကားလေယူလီတဲ့နည်းနည်းလေးကြွားရပဲရှိတယ်ဟုတ်ကဲ့ဆရာဒါပေမဲ့တယောက်နဲ့တယောက်စကားပြောရင်တော့နားလည်ကြတယ်အဲဘာသာပြန်ဆရာမလို့ဘူးဆိုတော့အဲ့ဒါမျိုးဒါကျွန်တော်တို့အဲ့ဒါကြောင့်မို့ကျွန်တော်တို့အဲမြို့နယ်စုကြွားပြတယ်ဆိုတာတော့မခေါ်ထိုက်ဘူးလို့ကျွန်တော်တို့အနေနဲ့အဲ့လိုယူဆထားပါတယ်ခင်ဗျဟုတ်ကဲ့ဆရာမတစ်ချက်ဆွေးနွေးပေးသေးချင်ပါလဲဆရာမဟုတ်ကဲ့ဒီတီးတိတ်မှာဒီကျွန်တော်တို့ချစ်ဆရာကောင်းတဲ့ဒလေးလေးတွေရိုးရရင်ကျေမှုလေးတွေကဘာတွေရှိနေမလဲဆရာမဟုတ်ကဲ့ကျမသမ်းဟုတ်ကဲ့ဟုတ်ကဲ့ကျမလူတွေစတင်ပြီးပေါက်ဖွာလာကြရဆိုတဲ့ပုံစံမျိုးနဲ့ပေါ့เนาะကျမဟိုအပြူလူပြူလှဲ့တာကနေစပါမယ်ကျမတို့စီမတိတ်ပြီးချစ်စရာကောင်းတာကြတော့အပြူလူပြူလှဲ့တဲ့အခါကျတော့လူပြူကအပြူအင်ကိုသွားလိုက်တယ်သွားတဲ့အခါကျတော့အပြူကဟိုဆေးရွက်ကြီးတွေလိတ်ပေးပါတယ်လိတ်ပေးတယ်လိတ်ပေးတဲ့အခါကျတော့သူတို့ကအဲ့ဒီဆေးလိတ်ကိုအပြိုလေးကတလိတ်လိတ်ပေးတယ်ညှိပေးတယ်လူပြောကတောက်တယ်ဒါအဲ့ဒါဆိုသူတို့ကဟိုပစ်ပစ်ပြပေါ့နော်ဒါပေမဲ့အပြိုကအဲ့လိုလိတ်တဲ့အခါကျတော့နှစ်လိတ်လိတ်တယ်နှစ်လိတ်လိတ်တယ်ဆိုရင်အပြိုက "तू ကသူ့မှာရှိပြီးသားတယောက်ရှိပြီးပြီ"ဆိုတော့လူပြောကနောက်ဆုတ်ရတယ်ဒါကဟိုဘယ်လိုမှဆက်လို့မရတော့ဘူးပေါ့နော်နောက်တစ်ချက်ကနောက်အဲ့လိုသူတို့နှစ်ယောက်သဘောတူပြီးဆိုရင်မိဘတွေကိုပြောပြီးမှမိဘတွေကဟိုတောင်းရတယ်အမျိုးသမီးအိမ်ကိုသွားရတယ်သွားရတဲ့အခါကျတော့လေဟိုခေါင်အိုးယူသွားရတယ်ခေါင်အိုးယူသွားတော့အဲ့မှာသူတို့အမျိုးသမီးမိဘတွေအိမ်သွားခေါင်ကိုသွားတဲ့တယ်အဲ့ခေါင်ကိုတောက်ကြတယ်ပေါ့နော်ဒါမဲ့ main ကလေးဘက်ကသဘောမတူဘူးဆိုရင်ပြန်ပြီးအဲ့မခံဘူးဟုတ်ကဲ့အဲ့ဒါဆိုသူတို့လက်မခံဘူးဆိုတာတခါတည်းပြောစရာမလိုတိပြီးသားဟုတ်နောက်တခါကျတော့အဲ့လိုမျိုးဟိုသဘောတူပြီးလက်ခံပြီးဆိုရင်သူတို့ကချက်တတ်မှတ်လိုက်ပြီးမင်္ဂလာရက်ကိုလေ
ยัดตั้มมาไล่แต่ข้าจ้ารอโอ้เบนี่เบย์ยัดสุราตั้มมาเตะไอ้มาอเมียวตาไปกาเลยตัวจ้าเลยอเมียวตมีเองอ๋อไอ้เชิงจ้ารอตัวว่าอากงลุงโอ้เปลือกคอมเลยพามาลุลิตีไม่ใช่เอาน้องอัดแร่เลยตัวว่ากงลุงส่งพี่จ้าเลยพี่รอเตียนเต้าเนี่ยข้าจ้ารออ๋ออากงนี่ไปตัดเด็กบ่เนาะถ้าแม่ทุชาราจะมารู้สิมาโอ้เอลูมิงลาซาวเนี่ยข้าจะรอนันเน่ากูมาตัดเจ้าน้าเน่ามาต้มมือบ่เนาะวัดดิตะชากงดิต้มเนี่ยไอ้มาเตียนเต้าเนี่ยข้าจะรอเลยอมิวตมีอ่ะอาม่าชีเลยส่วนตู้อาม่ามิงลามาซาวยาดีบุอาม่าชีเลยส่วนตู้อาม่าโอ้จ่อปีอยากจะอยู่เลยส่วนรอตู้อาม่าอัดเวสปีจ่อข้าสปีอยู่เลยแต่แม่มาอยู่ได้ลือเลชิดาบ่เนาะนอกตะคาไอ้เตยวาแท้ตาบ่ห่มเป้เนเตยวาโตยะเมสื่อนแลตองจอค่ะสุบิมาไอ้หลูตองน่ะชิเอไอ้หลูမျိုးนี่อะราโหอะเย็นนงอ่ะสาริปีริไม่ชิได้คาจ้ะรออะราโหอองลောက်ลีริเนี่ยลีอองลောက်อองลောက်ชิเออๆอะราลีริเนี่ยจมารู้อ่ะอะราด่าด่าตั่วด่าด่าตั่วไอ้หลูမျိုးนี้บ่เนาะต่ําหมดเองไอ้มิงลาส่องเนี่ยเฉิ่มมาเว้ตะคาเรโหပြတ်ဆဲတယ်ဆိုရင်အမျိုးသားဘက်ကဖြစ်တယ်ဆိုရင်ဘယ်လိုအမျိုးသမီးဘက်ကပြတ်ဆဲတယ်ဆိုရင်ဘယ်လိုအဲ့ဒါတခါတည်းသူတို့ဟိုတိတိကျကျသတ်မှတ်ပေးတယ်ဟုတ်ဟုတ်ဟုတ်ကဲ့ဆရာကိုလက်ပေးခြင်းဆရာစနေပေးခြင်းချင်ပါလေအာဒီဒီတိမ်မှာပေါ့နော်ဟုတ်အာဒီညီချင်းမှုတလေးဆိုင်မတူညီကြတွေဂျားတွေကလူတွေအတူတကွအရှင်တွဲနေထိုင်ကြလဲပေါ့နော်အေးချင်းချင်းလေးကြားဒါလေးတုံတက်ပြောပြပါอ๋อจนเราอนิเนี่ยก็ฌานซ้อมบาตาวินนี่ဆိုလို့ရှိရင်တော့ဟိုတယောက်ထဲအများဝမ်းတအောင်ပေါ့เนาะကောင်းကျိုးရအောင်လှုပ်ဆောင်ရမယ်ဆိုတဲ့ခါကျတော့ဟိုဘယ်သာဘယ်ဘာตาวินนี่နဲ့မဆိုပေါင်းတင်စစ်ဆိုင်ရတာပို့ပြီးတော့ဟောအဆင်ပြေတယ်ပေါ့လေတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့စီမှာလဲအာနိုင်ငံတော်အကြီးအကဲတွေကအစဒီသေးတွေမျိုးကိုရောက်လာတဲ့အာပြည်တွင်းပြည်ပကိုခီးသွားလာတဲ့လူတွေကျွန်တော်တို့ฌานซ้อมရအောင်ရောက်တော့လာတယ်ပေါ့เนาะไอ้นี้ดูเว้ยตนเราดีพุทธบาตาจ้องดิมาဆိုလို့ရှင်လည်းပဲသူတို့ဖျားပွဲအဲ့ဒီအမျိုးမျိုးရှိရလေအဲ့ဒီဖျားပွဲတွေရှိလို့ရှင်လည်းပဲကျွန်တော်ရှန်ဆုံးဘာသာဝင်တွေဖိတ်ခေါ်တယ်အဲ့ဒီဖိတ်ခေါ်တဲ့နီးသူကျွန်တော်လည်းတက်တက်ကြောက်ကြောက်ပဲပါဝင်ခဲ့ကြရပေါ့เนาะဟုတ်ကဲ့ဟုတ်ကဲ့ဖြောပေးတာပေါ့ဟုတ်ရိုးရခုတ်ရိုးရနဲ့ဖြောပေးတာဟုတ်ဆရာဆရာကဒီလူငယ်တွေနဲ့နီးစပ်တဲ့သူတယောက်လည်းဖြစ်တယ်ဆိုတော့ဒီဒီဘက်ခေတ်လူငယ်တွေမှာဒီတိတိမ်မှာပေါ့เนาะဒီရိုးရရင်ကျေမှုဟိုဒီအတူတူဝါရှင်တွဲနေထိုင်ကြတဲ့ပုံစံလေးတွေကဘယ်လိုတွေရှိနေကြမလဲဗျအဲ့ဒါလေးဆွေးနွေးပေးလေးချင်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ကတော့ဟာဒီဒေသမှာဆိုလို့ရှိရင်အဓိကဆုံးမိသားရင်းသားတွေနေထိုင်ကြတယ်ဟုတ်ကဲ့ပြီးတော့များတော့ဖြစ်တော့ဟာလိုက်ပြန်တို့ဆောင်ဆောင်တို့ကယူရတယ်လဲဟိုပူပြီးသိမ့်သိမ့်သားကြတယ်သူတို့စီမှာလည်းဒီခရစ်ယာန်လူငယ်တွေရပြန်ပြတ်တူอยู่ကြတယ်ဟုတ်ကဲ့ဟမ်အဲ့လိုပဲဖလေကြတာပေါ့နော်အင်းအဲ့လိုတော့ရှိတယ်ကျွန်တော်တို့ဒီချင်းပြည်နယ်မြောက်ပိုင်းဒီတီးတင်းနဲ့သုံးဆောင်တဝိုက်ဆိုလို့ရှိရင်ဒုတိယကမ္ဘာဖြစ်တဲ့နေရာတွေလည်းရှိတယ်နိုင်ငံခြားသားတွေအနေနဲ့လည်းလာရောက်ကြည့်ရှုဖို့ကလည်းတော်တော်လေးဝဆင်ပြေတယ်ဟုတ်ကဲ့ခင်ဗျာပြီးတော့ဒီတဘာဝအနေနဲ့ဆိုလို့ရှိရင်လဲနိုပါဒီကနေ15မိုင်လောက်ပဲရှိတယ်ဟုတ်ကဲ့ခင်ဗျာဒီနေရာဆိုလို့ရှိရင်တမိုင်းလေးဝင်တယ်ကြည့်စရာလည်းအရန်လှတယ်ဟုတ်ကဲ့ပြီးတော့ဒီအိန္ဒိယနယ်ဆက်နယ်လည်းနေတယ်ရိရေကန်တဲ့နှလုံးပြည်ကလည်းရှိတယ်ပြီးတော့ဟာကျွန်တော်တို့စော်ပွားဒီကနေသီးတင်ရနေ9မိုင်ခုနှစ်မိုင်ဝင်းကျင်ရှိတဲ့ဆိုင်းဆောင်ရွာရွာကြီးမှာစော်ပွားပြင်းလုံစာချုပ်လည်းမရေးထိုးတဲ့ဦးထောင်းစခုအိမ်လည်းရှိတယ်ဟာဒီတော်ရီဇင်းတွေဟိုတယ်နဲ့ခရီးသွားလာရတဲ့ဖူအစင်ပြောင်းဟုတ်ကဲ့ခင်ဗျာနေပြီးတော့လူငယ်တွေစိတ်ဝင်စားအောင်အဲ့ဒါတွေလည်းကြည့်စရာအများကြီးရှိတယ်ဟာပြီးတော့ဒီဟာတွန်းဆောင်နေမဆူလို့ရှိရင်လုံလန်ကောတောင်ကဘာကြီးကြောက်ကဘာကြီးပေါ့ဟုတ်ကဲ့အဲ့ဒါလေကြီးဖို့အရန်ဟိုတာယာလဖားတဲ့နေရာတွေရှိတယ်ဟုတ်ကဲ့မြန်မာနိုင်ငံမှာရှိတဲ့လူငယ်တွေပဲဖြစ်ဖြစ်ခရီးသွားဝင်ဆောင်မှုတွေစိတ်ဝင်စားတဲ့သူတွေလာကြပါလို့ကျွန်တော်ဖိတ်ခေါ်ချင်တယ်ဟုတ်ကဲ့ခင်ဗျာတစ်ဆက်တည်းပဲညာဒီမဏိပူမြင့်တို့တခြားဒီဒီတာယာလဖားတဲ့တောင်တန်းကြီးအကြောင်းကိုလည်းဆရာဟုတ်ကဲ့ဟုတ်ကဲ့အဲကျွန်တော်တို့တဲ့ဒီမြို့နယ်မှာတော့တဘာဝတာယာလပါတဲ့24နေရာကျွန်တော်တို့စုဆောင်ထားတာရှိပါတယ်မီပုံကားချက်နဲ့လယ်နိုပါလွင်ပြင်တို့တ
เตเจ้ากบารุพี่รอพี่รอสายยางมาสอบวายีนี่ทายได้อุดเป็นลงสาจุเลมาทูได้อุดทองจะคุ้มนี่ทายได้และสินี่เองสาเองสิดีเลยพี่รอตู้ตู้เย่โอ้กูรีบารีเลยคุณได้ดีสิดีเลยเอร่าดีกูรีลามาส่วนเลยมีไอ้สิเลยโอเคมันนี่ปูมีอาจารย์เลยเลยเดชมันนี่ปูรามีการอมันนี่ปูราการอเอ็นดี้อาเบกานีมันนี่ปูราปีเนี้ยนี่มีพิการพี่รอยันรู้ต้นทางไม่เนี้ยกูพิการพี่รอซีเซนเดตติไม่เนี้ยกูวันตัวอะไรตัวเตอร์มิวเนี่ยอันนี้พลามิวเนี่ยพลามิวเนี่ยอันนี้กลีมิวเนี่ยไปกูซีซันบีโร่กลีมิวมีตามิมาปองบีโร่ซีบีโร่ปองซีบีโร่ชินดุนที่มีแต่มาวันตัวรับที่บาร์เลยไอ้มันนี่ปูรามีการอ๋อดีมาร์โร่ตัวต่างกบาร์ดิมีอะไรสุราบามาลีลีเลตัวเราไม่ยาวบามาตรงเราไม่ยาวดาบิเม่คิมมีนิสันนิดีเนี่ยเราไม่สุราสีแต่ไหนแต่ไหนบอกเลยว่าลีลีรีบารีพ่อลีรีบารีเนี่ยตัวไหนแม่สุยเนาะเอ็มตามะมีเจ้าตัวเจ้าลงกูลีลาเสียดีอามีไอซีบาร์เลยโอเคครับเนี่ยโอเคพี่เรามันนิมปุระเย่ทุเจจะกระตุกว่าเราบาลสุโรไอ้ดีมันนิมปุระมีธรรมะจนเราสองอย่างที่ใจไอ้เดียมีเย่คู่งวยเดียวกูเตะพี่เราติงเป็นเลยลูกพี่นี่ละโอเคครับอะไรมันนิมปุระเย่กองจูเป็นดีดีญาติอุตุกูจนเราที่เดียวเนี่ยต้นจากเมื่อไหร่ญาติอุตุดีกูเลยผ่านที่พี่ญาติมันนิมปุระมีพี่บาร์เลยโอเคครับเนี่ยเช้ามาพี่ก็จะมาเลยที่ที่เดินมาบ่อนอ๋อที่มันดูนี่เด้ตะลีเสียไอ้ลีดิเนี่ยมึงไงดิอ่ะอตุตุว่าบลูโหสุปองลูกไก่ย่าเลยสวยอาจารย์ลีเสนอไปดิมาโอเคจมารุก็รอจมารุหลุมမျိုးတွေอ่ะบ่าวอฉีกันเลยสรอกฉิๆมิตรตาก็ไปอฉีกันมาเลยโอเคจมารุตะคุกๆลุเตะสวยกูเยคุณน่ะรุงอ่ะเสียเปียวตุโหบลูหลุมမျိုးหน่วยสุดิก้วยไปแม้จมารุอ่ะงารุอ่ะอะยิงกระเดะอ่ะตะเนียแท้อ่ะนี่จิมน้อยอ่ะนี่ลาราป้อเนาะไอ้นี่ขันอยู่ชัดจมารุมาရှိတယ်နောက်တစ်ခါကျတော့จมารุมาပြဿနာတစ်ခုခုရှိပြီဆိုရင်จมารุရဲ့ဒီကမ္ဘာဥပရေကိုပဲတုံးပြီးမှတယောက်နဲ့တယောက်ဘယ်လိုခေါ်မလဲအမုံမပွားအောင်ပေါ့เนาะအဲ့လိုအဲ့ဆုံးဖြတ်ချက်ကိုလိုက်နာတယ်နောက်ဟိုဘယ်လိုခေါ်မလဲအချုပ်တို့ရဲတို့အဲ့ဒါကိုจมารุကတိတ်ပြီးဘလို့ခေါ်မလဲအကြောင်းမကြဘူးကိုဟာနဲ့ကိုပဲဟိုရောချေးပေးတယ်ရောချေးပေးတယ်တယောက်နဲ့တယောက်ပေါ့နော်ပြေလဲအောင်နေကြတယ်ဟို rap case တို့ဥပမာလူတက်မှုတို့တောင်မှကျမတို့ကအဲ့လိုမျိုးတယောက်နဲ့တယောက်ပြေလဲအောင်နေကြတယ်ဟုတ်ကဲ့ဒါကျမစိတ်ထဲမှာကျမတို့ရဲ့အခြေခံပေါ့နော်ချစ်ချင်းမြတ်တာလို့ပဲကျမခံယူတယ်ဟုတ်ကဲ့ခင်ဗျဟုတ်ကဲ့ကိုတုံကိုဟောဖိတ်ခေါ်ကြည့်မယ်ဟုတ်ဒီမှာဒီကွာရှင်တွဲနေထိုင်ကြတဲ့ပြယုတ်လေးတွေဟိုဖြစ်ကြကောင်းတဲ့ဒီဒီစီစီယုံယုံနဲ့ပြယုတ်လေးတွေကဘာတွေရှိနေမလဲ။အော်စီစီယုံနဲ့ပြယုတ်လေးတွေဆိုလို့ရှိရင်လော်မနဲ့ပေါ့နော်။ဟုတ်ကဲ့ဟုတ်ကဲ့။တောင်ရခုတ်တော့မယ်ဆိုလို့ရှိရင်ကို့မိသားစုကို့ရွာအတွင်းကိုတကြီးတွေရွာလူကြီးတွေကဘယ်နဲ့ဘရေးမှာချင်းပါမယ်။ဟုတ်ကဲ့ဟုတ်ကဲ့။အဲ့လိုစီမံခန့်ခွဲလိုက်တာနဲ့ကို့မိသားစုလိုက်ကို့အမျိုးလိုက်စုပေါင်းပြီးတော့မှကိုနိုင်တဲ့တရိษံတွေကိုတတ်ကြပြီးတော့မှပျော်ပျော်ပါပါစားပွဲတောက်ပွဲလေးကိုကျင်းပဖြစ်ကြတယ်။အဲ့လိုမျိုးကျင်းပတဲ့နေရာမှာလည်းပဲကိုကဒီအဖွဲကဒီမိသားစုကပေါ့နော်ဒီမိသားစုကနေပြီးတော့မှဟောဝက်တတ်ထားတယ်။ကိုဘက်မှာကိုဘက်မိသားစုကနနောက်တတ်ထားတယ်။အဲ့လိုမျိုးဟာတွေဆိုလို့ရှိရင်ငါတို့ကနနောက်တတ်ထားပါတယ်ဆိုပြီးတော့မှအသားလေးတွေလာပေးကြပေါ့လက်ဆောင်လက်ဆောင်တွေအနေနဲ့ပေးကြခေါင်းရည်တွေဆိုလို့ရှိရင်လည်းငါတို့နောက်ရှိမှာခောင်ရီရှိတဲ့ဟာဒီလိုမျိုးခောင်ရီချိုတဲ့ဟာရှိတယ်ဆိုပြီးတော့သွားပေးတာနောက်အဲ့ဒီစားပွဲတောက်ပွဲတွေမှာမလာနိုင်တဲ့အဖိုးဖွားတွေပေါ့နော်ကရောတဲ့အနေနဲ့လည်းအဲ့ဒီပွဲလမ်းတပင်တွေမှာတုံးဆောင်ကြတဲ့သမင်းဟင်းတွေပို့ကြလေးရှိတယ်ပေါ့နော်ဥမာဒီတအိမ်မှာလှုပ်လိုက်လို့ရှိရင်မိသားစု10စုလောက်လှုပ်တဲ့ဟာရှိတယ်အဲ့လိုမျိုးလှုပ်တဲ့ခါကျတော့ကျန်တဲ့အိမ်တွေမှာရှိကျန်နေခဲ့တဲ့အဖိုးဖွားတွေကိုတယောက်ချင်းစီကိုတွားပြီးတော့မှကရောတဲ့အနေနဲ့ပေါ့နော်အဲ့လိုမျိုးခေါင်ရီတို့အသားတွေပါပိုးရတာရှိတယ်ဒီဒီမှာလေဟိုဆရာဟိုဟိုတောင်နှန်းသဒ္ဒနာပြုဒီမှာရှိတယ်လို့ဗုဒ္ဓဘာသာကြောင့်ပေါ့နော်ဟုတ်ကဲ့ဘုံကြောင့်တရားရှိတယ်ဆိုတော့ဒီဒီယဉ်ကျေးမှုကလည်းဘယ်လိုဘယ်ကနေစခဲ့လာခဲ့နော်အရင်ကတော့
บลูดิชิกเฮราบอันนั้นลิชาร์ดสินบูดาบาดาโอเคโอเคทำยังไงบูดาบาดาเราลาเรายาวดาเราเต็มชาติบูตองตันตันลำพิวจารอดีกูที่มาพงเจ้ามาหนีไทยวิโรหูต้องไอ้ส่วนบูดาบาดาเลยเนื้อเลยโอเคส่วนเราไม่รู้ทำสิบูกูว่ากูพงยี่เรียกกูว่ากูส่วนตัวเราส่วนว่าสาบูกูตัวเราตัวเราตัวสีสันยาเราตัวเราสีสันยาเลยใช่ยาเลยนับไปจามาไอ้มาวันนั้นนี่พี่รถตักก็เยียสิตักก็เยียมีเพียงอะไรพอดาบาตารีแต่พี่พี่มีอะไรวันนั้นตั้งวันก็ตุลปุ๊บโอเควันวันพี่รถส่งปูจาเลยมาทำป่วยรีพอดาบาตาป่วยรีป่วยแล้วแต่ไม่รีบารีเลิกเถอะเสียงพี่เถอะเอลวารีสิบารีตักก็เจ้าเนี่ยสิเดี๋ยวติดติดหาเลยพงศ์เจ้าเนี่ยสิบารีบักก็เจ้าพงศ์เจ้าเนี่ยสิเดี๋ยวพี่รถน่าตาละเจ้าเนี่ยสิเดี๋ยวพงศ์เจ้าเนี่ยตุลีมีอะไรแต่ยังอาศัยเราสิบาทเจ้าหน้าเจ้าหน้าบูรณาบาราวันนี้เลยไปเลยมีอะไรอภัยนกเรียนดีดีตาขันดีป่าบาร์เลยโอเคครับโอเคผู้ใจรักใครน้องเราเรียนดีเจ้าหน้าเลยคนนับพี่เราเลยมาอยู่เลยพี่เราดีใจอยู่เลยพี่เราสุดเจ้าหน้าบาดีตาสวยดีบาร์ดีสวยแล้วนี่เต็มสิบุคู่เนี่ยนี่เลยฮะเราคู่คู่สวยมีดีคู่ตาจีนดีคู่ลูมีดีสูบีเราไอ้ลูเจ้าหน้ามีตาเสกท้าบีเราจนเราหนีทางจ้าบาร์เลยโอเคตอนนี้สินี่ปีจ้าเลยเดี๋ยวที่นี่แดงโอ้เดี๋ยวทุกที่มาเจ้าดูบีดูบีพอได้เลยก็ดีเดียวมาสิเดมาตุ้งยี่เดบ้าตาดีเจมุเดี๋ยวทุ่งนั้นเส้นลาดีจ้ามาเราดูดูว่าเส้นตัวนี้ทางจ้าเลยเจ้าหนูก็ได้กู้เต็นเซ่ไปแค่บีพี่บาร์เลยน้องแวดดูมาใช่ยาเดียดากะมาดูนี่แหละป้าตาเย็นเจมุเดี๋ยวทุ่งนั้นเส้นลาดเจ้าหนูก็ได้กู้เต็นเซ่ไปมาพี่ลูกสามีเอาเจสิวไปบุเพ่ก่อบาร์เลยเขมียะจนเราสาธุยาจบ้า